အားလုံးမင်္ဂလာပါခင်ဗျာဘလူးကားနေပြီးတော့ UTC တိုင်းအောက်တိုဘာ၈ရက်နေ့၄နာရီမှာပြုလုပ်မယ် AMA ဆိုတာကဘာကိုပြောတာလဲဘာကိုဆိုလိုတာလဲဆိုတာကိုဒီဗီဒီယိုမှာကျွန်တော်နဲ့အတူလေ့လာကြည့်ရအောင်ပါဘလူးကားပြောတဲ့ AMA ဆိုတာကမိမိမေးချင်တဲ့မေးခေါ်တွေကိုမေးမြန်းလို့ရတယ်ဆိုတဲ့အဓိပ္ပာယ်လေးပဲဖြစ်ပါတယ်အဲ့လိုမေးမြန်းတဲ့အခါမှာ hashtag လေးနဲ့ #askingbloom ဆိုတာကိုပါတခါတည်းထက်ပြီးတော့မေးတယ်ဆိုရင်တော့လန်ကီဝင်းနာ၅ယောက်ကိုရွေးချယ်ခံရမှာဖြစ်ပါတယ်အဲ့လိုမျိုးရွေးချယ်ခံရတဲ့သူက Blue Point 5000နဲ့ USDT တယောက်ကို50စီရရှိမှာပဲဖြစ်ပါတယ်ဘယ်လိုမျိုးမေးခေါ်တွေကိုမေးရမှာလဲဆိုတော့ဒီ Blue ရဲ့နောက်ွယ်မှာပေါ့နော် behind the scene လို့ခေါ်တာပေါ့သူတို့တွေကတော့ဒီ Blue ရဲ့နောက်ွယ်မှာဘာတွေလုပ်နေတာလဲဘယ်လိုမျိုးအကြောင်းအရာတွေရှိနေရလဲဘလူးမျိုးဟာတွေဖြစ်နေတာလဲဆိုတာကိုဒီဘလူးမြက် CEO ကနေပြီးတော့ဖြေကြားပေးသွားမှာပဲဖြစ်ပါတယ်ဒီတွေ့အကြောင်းမို့မိမိကဗာမေးချင်တာလဲပေါ့နော်အဲ့တော့ထက်စစ်ပြီးတော့လာမဲ့ App ကံပြီးမှာဒီတို့တော့အကြောင်းအရာတွေကိုဘလူးကနေပြီးတော့လုံးမှာလဲဘလူးမျိုး feature တွေရှိမှာလဲအဲဘာတွေဖြစ်လာအောင်မှာလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့မိမိကမေးချင်တဲ့ဟာလေးတွေကိုမေးပြီးတော့အဲ့ဒီမေးခေါ်မှာမှာ hashtag လေးနဲ့ #askingbloom ဆိုပြီးတော့ဒါကိုထပ်ပြီးတော့မေးတယ်ဆိုရင်တော့ဒီပမာဏလေးတွေကိုရရှိမှာပဲဖြစ်ပါတယ်။သူက UTC တိုင်းအောက်တိုဘာ၈ရက်နေ့ပေါ့နော်၄နာရီဖြစ်တဲ့အတွက်ကြောင့်မို့လို့မြန်မာအခြေအရကဘယ်ချိန်ဖြစ်မလဲဆိုတာကိုခဏနေကြရင်တော့ဒီတစ်ချက်ရှာကြည့်ကြည့်ရအောင်လေနော်။အခုကတော့ဒီ comment မှာဘာကြီးရေးထားလဲဆိုတော့ကြည့်ကြည့်ရအောင်။တော်တော်များများရေးထားတာကတော့ဘယ်ချိန် list လုံးမှာလဲ။အဲဒါတော့အလောက်တော့ရနေပြီ best day last day လုံးပါလေအပြီးွားရေးဈေးကဘယ်လောက်ထိရှိမှာလဲစသဖြင့်ပေါ့ဒီမေခေါ်နှစ်ခုပဲဖြေကြတယ်အဓိကရည်ရွယ်ချက်ကလည်းအဲ့ဒါပဲလေနော်အဘရုကိုလုတ်တယ်ဆိုတာက airdrop ပဲနေရမှာလဲဈေးကဘယ်လောက်ထိထွက်မှာလဲဆိုတာကိုပဲလူရဲစိတ်ဝေစားကြတာစိတ်ဝေစားမှာမဟုတ်တော့ဒီတွေ့ကြောင့်မို့အဲဒီမှာဆိုလို့ရှိရင်ဒီလူကြီးဆိုလို့ရှိရင်ငိုတော့ငိုနေပြီအဲ့တော့ဒါလေးတွေကိုမိမိကသိကျင်နေဆိုလို့ရှိရင်ဒီအားမှာတွားပြီးတော့မေးထားလို့ရပါတယ်အဲ့လိုမေးထားတဲ့ခါကျ ASKIN BLUE ဆိုတာကိုထည့်ဖို့မမေ့နဲ့ပါနဲ့ပေါ့နော် Okay ဒါတော့သူရဲ့ဒီ Bloom ကနေပဲပြောလို့မဲ့ AMA ရဲ့အကြောင်းလေးပဲဖြစ်ပါတယ်ဒီအကြောင်းအနေနဲ့ပတ်သက်ပြီးတော့မိမိကပို့ပြီးတော့သိကျင်နေဆိုရင်အခုဒီမှာရှိနေတဲ့ဓာတ်တွေအလုံးကို copy ကူလိုက် copy ကူပြီးတော့ကျွန်တော်ငါကိုပိုင်းလုံးကိုတုံးတယ်ပေါ့နော်အဲ့ဒီကိုပိုင်းလုံးမှာဒီ Bloom ဆိုတာကဘာကိုပြောတာ sorry EMA ဆိုတာကဘာကိုပြောတာလဲဆိုတာကိုကျွန်တော်ခုနလေးတေကမှမေးမြန်းခဲ့တယ်ဗောနော်အဲ့လိုမေးမြန်းတဲ့အခါမှာမိမိမေးချင်တဲ့ဟာလေးတွေကိုမေးလို့ရတယ်ဆိုပြီးတော့သူကပြန်လည်းမျိုးဖြေကြားပေးထားတယ်ကျွန်တော်တစ်ချက်မေးကြည့်ကြည့်ပြီးမယ်ဒါကို copy ကူးလိုက်တယ်ပြီးဒီကိုပြန်လာပြီးတော့ဒီကနေ WHAT what it sorry what ဗောနော် want it EMA oh sorryAMA ဆိုပြီးတော့ဒီမှာ full color လေးနဲ့ချလိုက်တယ်ကျွန်တော်အဓိကသိချင်တာက AMA ဆိုတာကဘာလဲဆိုတာကိုပဲသိချင်တာခုနကကုလာတာကို copy paste အနေနဲ့ချလိုက်ပါပြီးရင် sun ဆိုတဲ့ဟာလေးကိုနေချလိုက်တယ်ဆိုရင်တော့သူဒီနေရာမှာအဖြေထားပေးပါလိမ့်မယ်ပေါ့နော်အဲ့တော့ဒီအောက်ကဒီအဖြေလေးပဲပါတယ်အပေါ်ကတော့ကျွန်တော်တို့ main main call လေးပေါ့ဗျာဒီကတော့သူ့ရဲ့အဖြေလေးဆိုအဲ့ဒီမှာ AMA ဆိုတာကask me anything ဆိုပြီးတော့ဖြစ်တယ်တဲ့အဲ့တော့ ask me anything ဆိုတာကကျွန်တော်ကိုကြိုက်တာမေးပေါ့နော်အဲ့လို session ဖြစ်ပါတယ်အဲ့ဒါကိုမှ blue မြေ CEO ကနေပြီးတော့ပြောပြပေးသွားမှာပဲဖြစ်ပါတယ်အဲ့လိုပြောပြတဲ့အခါမှာဒီစိတ်လှုပ်ရှားဖွယ်ရာအကြောင်းအရာတွေကိုပေါ့နော်သူတို့အနေနဲ့အဓိကထားပြီးတော့ပြောပြပေးသွားမယ်လို့ပြောတယ်အဲ့တော့လုံးမှာက Telegram ပေါ်မှာပဲလုံးမှာဗျာ Telegram ရဲ့ call ပေါ့နော် Telegram call ကိုခေါ်ပြီးတော့ပဲလုံးမှာဆိုတော့အဲ့ဒီမှာ topics အနေနဲ့ကအခုဆစ်ဆက်ပြီးတော့လာမယ်အကြောင်းအရာတွေဖြစ်တယ်အဲ့တော့ day ကတော့ဒီလို day တွေဖြစ်တယ် location ကတော့ဒါလေးဖြစ်တယ်စသဖြင့်ပေါ့ဗျာအဲ့လိုမျိုးဟာတွေကိုရေးထားတယ်ဆိုတော့ဒီကောက်ကိုအခုလိုမျိုးရှာလိုက်ခြင်းအားဖြင့်ပေါ့နော်အသေးစိတ်လေးတွေပြန်လည်ပြီးတော့ trash လာတာဖြစ်တဲ့အတွက်ကြောင့်မိမိအနေနဲ့နားလေတဲ့အခါမှာဆိုလို့ရှိရင်လည်းပို့ပြီးတော့လွယ်ကူသွားစေတာပေါ့ဗျာနော်အော်တိုဘာ၈ရက်နေပေါ့နော်၄နာရီ UTC တိုင်းဆိုတာကမြန်မာအချိန်အရဘာကိုပြောဘယ်လိုဖြစ်နေလဲအဲ့တော့ CONVERT cover ပေါ့နော် covert OCD ပေါ့နော် October 6ရက်နေ့October 6ရက်နေ့ at ပေါ့နော်
ဒါ4 pm utc utc 2 mm ဒီအဲ့မိတိုင်းအဲဒါလေးရှာကြည့်လိုက်ပါဒီလိုရှာလိုက်တဲ့အခါမှာမြန်မာအချိန်အရာဘယ်နှစ်နှစ်ဘယ်အချိန်ဆိုတာလေးကိုတွေ့မြင်လာမှာဖြစ်ပါတယ်အဲ့ဒီမှာအော်တိုဘာ၈ရက်နေပေါ့နော်၄နာရီ UTC တိုင်းကမြန်မာအချိန်အရာဆိုလို့ရှိရင်ဒီတစ်ရက်ထဲမှာပဲဒါပေမဲ့၁၀နာရီနဲ့မိနစ်30ဆိုတာဖြစ်သွားပြီအဲ့ဒီ၁၀နာရီမိနစ်30ဆိုတဲ့အချိန်မှာမြင်မြင်လို့ရတယ်ဆိုတော့ညဘက်အချိန်ပေါ့နော်အဲ့ဒီညဘက်အချိန်မှာအဲ့ဒီမေးမြန်းထားတဲ့ဟာလေးတွေကိုသူတို့အနေနဲ့ပြန်လည်ပြီးတော့ဖြေကြားပေးမှာပဲဖြစ်ပါတယ်။ Okay ဆိုတော့ဒါတော့ bloom ရဲ့အကြောင်းလေးပေါ့။အဲ့ဒီမှာမတချို့သောသူက bloom ကဘာကိုပြောနေလဲပေါ့နော်။ bloom ဆိုတဲ့ဟာကဘာကြီးလဲဆိုတာကိုတချို့တွေသိချင်ကြတယ်။တော်တော်များများသိထားကြတာက airdrop ပဲသိတယ်။ဟာ blue က airdrop ပဲ။အဲ blue ကနေပြီးတော့ airdrop ပေးလိုက်ရဲငါတို့ဘာတွေရမယ်စသဖြင့်အဲ့ဒါလေးသိမယ်။ဒါပေမဲ့သူ့ရဲ့အဓိကကဒီhybrid crypto hj ဆိုပြီးတော့လုတ်မယ်လေเนาะအဲ့ဒီအကြောင်းအရာကိုသူကအဓိကလုတ်မှာအဲ့ဒီအကြောင်းအရာကိုလုတ်ဖို့အတွက်ရှေ့ပြေးအနေနဲ့သူက community ကိုစုဆောင်းတာ community မှာလူဘလောက်ရတာလဲဘလောက်ထိရှိတာလဲဆိုတာသူကစုဆောင်းတာအဲ့လိုမျိုးစုဆောင်းပြီးတော့သူ့ရဲ့ investor တွေကိုပြန်ပြတာကျွန်တော်မှာ blue ရှိတယ်အဲ့ဒီ blue မှာကအခုဆိုရင် community မှာအင်အားအနေနဲ့30 million တောင်ရှိနေပြီကျွန်တော်တို့ bloom လောက်မှာကလည်းပဲ crypto hj မှာမှာလူများတွေနဲ့မတူတဲ့ hybrid hj ကိုလောက်မှာအဲ့တော့မင်းအနေနဲ့ကငါတို့ရဲ့ bloom project မှာပါဝင်ပါလားဒါဆိုရင်မင်းအနေနဲ့ကအကျိုးခံစားခွင့်ကဘယ်လောက်ထိရှိမယ်အဲ့ဒါကိုပါမှာ share ရအနေနဲ့ကဘယ်လောက်ထိဝင်ထားရမယ်စသဖြင့်အဲ့လိုမျိုးပြဖို့အတွက်သူတို့ဒီ bottom up တစ်စိတ်အနေနဲ့ဒီလိုမျိုး airdrop လေးတွေချပေးတာတနည်းဆိုတော့ marketing အကျန်းဆိုင်ဆင်းတာပဲပေါ့ဗျာအဲ့တော့ investor share တဲ့ပုံစံလေးဖြစ်သလို community ကိုလည်းပဲစုဆောင်းတယ်အစသဖြစ်ပေါ့နော်အဲ့လိုမျိုးပုံစံနေရှိတယ်အဲ့တချို့သူတွေအဲ့ဒါကို mining ဆိုပြီးတော့ခေါ်ကြတယ်ပေါ့နော် တေချာပြကြည့်လိုက်ရင်တော့အဲ့ဒါတော့ mining တော့မဟုတ်ဘူး community ကိုစုဆောင်းတာအဲ့တော့ဟိုမှဟိုဘယ်သူကစလိုက်တာလဲတော့မသိပါဘူးပေါ့နော် mining ဆိုပြီးတော့ဖြစ်သွားတယ်တကယ် mining ဆိုတာကဒီ cryptocurrency တကူပေါ့เนาะတယောက်ကနေပြီးတော့နောက်ထပ်တယောက်ကိုလွှဲပြောင်းလိုက်တယ်အဲ့လိုလွှဲပြောင်းတဲ့အခါမှာ data တွေကိုလွှဲပြောင်းလိုက်တယ်အဲ့ဒီ data တွေအကုန်လုံးကုန်ကလည်းပဲ cryptography ဆိုတဲ့နည်းပညာကိုအသုံးပြုပြီးတော့လှုပ်ထားတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီ cryptography ဆိုတဲ့နည်းပညာသည်ဟိုသူ့ရဲ့အထက်မှာအဖြေဆိုတာရှိတယ်အဲ့ဒီအဖြေကိုတွဲချက်ဖို့အရေးကမှ computer တွေကနေပြီးတော့အလုပ်လုပ်ပေးရတယ်အဲ့လိုမျိုး computer တွေကနေပြီးတော့အလုပ်လုပ်တာကိုမှmining ဆိုပြီးတော့ခေါ်တယ်ပဲเนาะအဲ့တော့ computer တွေကိုပိုင်ဆိုင်တဲ့သူကတော့အဲ့ဒီ mining လုပ်တဲ့ reward တွေကိုပြန်လဲရရှိတာပေါ့ဗျာတနည်းဆိုတော့ data တွေကိုတွဲချက်ပြီးတော့ရရှိလာတဲ့အဖြေကိုဒီ computer ကနေထုတ်ပေးလိုက်တယ်ဆိုရင်အဲ့ဒီ computer ကိုပိုင်ဆိုင်တဲ့သူက reward ပြန်လဲပြီးတော့ရရှိတယ်ဥပမာအနေနဲ့မိမိကဒီ ethereum ပဲဆိုပါဆိုအဲ့ဒီ ethereum မှာ mining သွားလုပ်တယ်ဆိုရင်အဲ့ဒီ ethereum ရဲ့mining မှာပြန်ရရှိလာတဲ့ reward တွေကိုပြန်လဲပြီးတော့ရရှိလာတယ်ပေါ့နော်အဲ့ဒါကိုကကျွန်တော်ဒီ proof of work ဆိုပြီးတော့ခေါ်ကြတယ်ပေါ့ဗျာနော်နောက်ထပ်ပါတော့ဒါတော့ mining နဲ့ပတ်သက်ပြီးတော့ပြောပြပေးတော့ခုကတော့စကားလမ်းကြောင်းသွေးပယ်သွားမှာဆိုလို့ owner new ဒီမှာ bloom ရဲ့အကြောင်းကိုသိနေဆိုရင် bloom.io သွားပြီးတော့လေ့လာလိုက်လို့ရတယ်ဒီမှာ तू ကဘာကြီးလုပ်มาလဲပေါ့နော်ဘာကြီးလုပ်มาလဲဆိုတာကCEX ရော DEX ရောနှစ်ခုလုံးကိုပေါင်းထားပြီးတော့hybrid hj ဆိုတာလေးကိုဖန်ဒီမှာအဲ့ဒီမှာမှာဒီ hj အနေနဲ့ပေါ့နော်အဆောဆိုဒီ blockchain အနေနဲ့30 block ကိုသူတို့အနေနဲ့ထည့်သွင်းသွားမှာဖြစ်တယ်30ရဲ့အထက်ဖက်ပေါ့နော်အဲ့ဒါကိုထည့်သွင်းသွားမှာဖြစ်တယ်30မှာမှဒီမှာနောက်မဲ့ကြည့်တယ် blockchain တွေအများကြီးပါပါမယ်ပေါ့ဗျာနော် element တွေရှိတယ်ဒီအကြောင်းအရာကိုဒီမှာ blue block ဆိုပြီးတော့ရှိတယ်ပဲပေါ့နော်အဲ့ဒီ blue blocks ဆိုတဲ့ထဲကနေပြီးအောက်ကိုနည်းနည်းဆင်းလိုက်မယ်ဆိုလို့ရှိရင်တော့ what why တို့အဲ့ဒါလေးတွေမေးထားတဲ့ဟာလေးရှိတယ်နားလေအပေါ်တက်လိုက်အောက်ဆင်းလိုက်ဖြစ်နေပြသွားလို့အဲဒါကတော့ blue မြက် road map လေးပေါ့ဗျာတွားရောက်ဖက်ချူကြည့်လို့ရတယ်ဒါကတော့ developer တွေကိုခေါ်တယ်ပေါ့ blues faq or ဒီမှာ blue faq ဆိုတဲ့ဟာလေးအဲ့လို blue faq ဆိုပါ
ဆိုတာက figuratively gracefully ပေါ့နော် blue ကဘာလဲပေါ့ blue ကတော့ decentralized hay ရော centralized hay ရောနှစ်ခုလောက်ကိုပေါက်ဆက်ထားတဲ့ crypto hay တစ်ခုဖြစ်ပါတယ်ပုံမှန်အားဖြင့် decentralized မှာမရတဲ့ feature တွေပေါ့နော်အဲ့ဒါကိုဒီ centralized မှာရတဲ့ feature တွေနဲ့ပေါက်ဆက်ထားတယ်အဲ့ဒါကိုမှမှာ centralized မှာမရတဲ့ feature တွေကို decentralized နဲ့ပေါက်ဆက်ထားတယ်ဆိုတော့ decentralized ရောဒီ centralized ရောနှစ်ခုလုံးမှာရှိတဲ့ feature တွေအကုန်လုံးကိုသူ့ရဲ့ crypto agent တွေမှာပေါက်ဆက်ထားပါတယ်ပေါ့နော်အပြီးပိုင်းဒီ centralized မှာတွေ့မြင်နေရတဲ့အခက်အခဲတွေပြဿနာတွေ centralized မှာတွေ့မြင်နေရတဲ့အခက်အခဲတွေပြဿနာတွေအလုံးကိုလည်းပဲဒီ blooms ကနေပြီးတော့ပြုလုပ်မယ်အဲ့ဒီ decentralized hay မှာဒီနည်းဆိုတော့ဒီ hybrid crypto hay မှာသူအနေနဲ့ဖြည့်ရှင်းပေးသွားမယ်လို့ပြောခြင်းဖြစ်တယ်။ Okay ဒါဆိုလို့ရှိရင်တော့ပို့ပြီးတော့မိုက်သွားပြီလေနော်။ကိုယ့်ရဲ့ crypto assets တွေကိုလည်းပဲမိမိဘာသာမိမိ fully ပိုင်ဆိုင်ခွင့်ရှိမယ်။ centralized hay လိုမျိုးဒီသူတို့တွေရဲ့ crypto hay ကနေမျိုးကိုက်ထားခြင်းမရှိဘူး၊ထိထုတ်ထားခြင်းမရှိဘူး။ဘာကြောင့်လဲဆိုတော့ decentralized hay ဖြစ်တာမို့လို့ပဲ။အဲ့ဒီ SS တွေကိုလည်းပဲမိမိရဲ့ကိုပိုင် wallet တွေဖြစ်တဲ့ Tor wallet တွေ Trust wallet တွေ MetaMask တွေ MPC wallet တွေစသဖြင့်အဲ့လိုမျိုး wallet တွေနဲ့ချိတ်ဆက်ပြီးတော့အသုံးပြုလို့ရတယ်ဆိုပြီးတော့တို့တွေအနေနဲ့ရေးထားခြင်းပဲဖြစ်ပါတယ်။အဲ့ဒီမှာမှ future trading တွေကိုလည်းပဲထပ်မံပြီးတော့ပါရှိအောင်သွားမယ်လို့သူကပြောတာ future trading လုပ်မှာဗျအနာဂတ်မှာဈေးတက်မှာလားဈေးကျမှာလားစသဖြင့်ပေါ့နော်အဲ့လိုမျိုးကိစ္စရက်တွေကိုလည်းပဲဒီ blue ကနေပြီးတော့အကောင့်ဆုတ်ဖြစ်အောင်လုပ်သွားမယ်ဆိုပြီးတော့သူတို့ဒီအနေနဲ့ရေးထားခြင်းပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့သူရဲ့ vision link ကသူရဲ့ vision နဲ့ mission ကပေါ့နော်အရင်ကြီးကမှအစစ်ပြေတယ်ဒီတွေ့ကြုံမို့မိမိကအဲ့ဒီ bloom ဆိုတဲ့ဒီ airdrop လေးကိုမလုပ်ထားရသေးဘူးဆိုရင်တော့လုပ်ထားစေချင်ပါတယ်ပေါ့နော်ဘယ်လိုလုပ်ရမလဲဆိုတာကတော့ဒီကျွန်တော်ဗီဒီယိုလေးတွေလည်းတင်ထားပေးတာဖြစ်တဲ့တွေ့ကြုံမလို့ဒီဗီဒီယိုရဲ့ description မှာလည်းပဲပြထားပေးပါမယ်။တွားရောက်ပြီးတော့လေ့လာကြည့်ရှုလို့ရပါတယ်။ဒီ blue mark ကဒီ fake bot တွေလည်းရှိတာပဲလေနော်။အဲ့တော့ fake bot တွေကိုမိမိကသုံးတယ်ဆိုရင်တော့တကယ်တကယ် airdrop ရရည်လည်းပဲ airdrop မရပါဘူး။ဘာကြောင့်လဲဆိုတော့ fake ကြီးဖြစ်နေလို့ဒီအတွေ့အကြုံအမှန်ကန်ကိုလိုချင်နေဆိုရင်ဒီဗီဒီယိုရဲ့ description မှာကျွန်တော်သူ့ရဲ့ link လေးကိုချထားပေးပါပဲပေါ့နော်။ဒါကိုနေပြီးတော့ blues ကိုအသုံးပြုလို့ရပါတယ်။ခုမှစပြီးတော့လှုပ်လို့မိသေးတာလားဆိုတော့မိပါသေးတယ်။ listed date က Q4 လို့ပြောရဲဆိုပေမဲ့အခုက Q4 ကအခုမှအစပဲရှိသေးတယ်။ October ကအခုမှ9ရက်ပဲရှိသေးတာပေါ့နော်။ December အထိအများကြီးပဲရှိမှသေးတယ်။ဒီကြားမှာမိမိကဒီ bloom ဆိုတဲ့ airdrop လေးကိုအသုံးပြုပြီးတော့ကို point ဘလောက်ရတာလဲပေါ့နော်။တကယ်တကယ် airdrop ပြက်ပြီးရင်တော့အဲ့ဒီ point ကနေပြီးတော့တုတ်ကြပြက်ပြောင်းတဲ့အခါမှာဒေါ်လာလေးတွေကိုပြန်လဲရရှိမှာပဲဖြစ်ပါတယ်။ Okay ပါ။ဒါကတော့ blue map ပတ်သက်ပြီးတော့ yummy ဆိုတာကဘာလဲ။ blue ရဲ့နောက်ခံကဘာလဲဆိုတာကိုဖော်ပြပေးခြင်းပဲပါတယ်။အားလုံးကျေးဇူးတင်ပါတယ်။နောက်ထပ် video မှာတွေ့ပါမယ်။ Thank you ပါခင်ဗျာ။